အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Computer Studio ကလွန်ကိုပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ Cinema 4D နဲ့ပတ်သက်တဲ့ lesson လေးတစ်ခုကိုပြပြပေးသွားမှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ camera နဲ့ပတ်သက်တဲ့ animation ဖြစ်ပါတယ်Cinema 4D မှာကျွန်တော်အရှိမှာတော့ animation အခြေခံလို့ပြပြခဲ့ပြီးပါတယ်အဲ့ဒီမှာတော့ကျွန်တော်ဒီ keyframe လေးတွေကိုဘယ်လိုပေးပုံเนาะပြီးသွားရင် object လေးတွေကိုကျွန်တော်ဘယ်လိုမျိုး position scale rotation နောက်တခြား parameter နဲ့ဒီ PLA လို့ခေါ်တဲ့ point လေးတွေအားစားပါเนาะဘယ်လို animation ပေးရတယ်ဘယ်လို keyframe ပေးရတယ်ဆိုတဲ့အကြောင်းအရာလေးတွေကိုပြပြခဲ့ပြီးသားဖြစ်ပါတယ်animation မှာဆိုတော့ကျွန်တော်အဓိက2မျိုးရှိတယ်ပေါ့နော်ခုနလို object တွေကိုလှုပ်ရှားစေတဲ့ animation ပေါ့နော်နောက်တစ်ခုကတော့ camera animation ဖြစ်ပါတယ်ဒီ object တွေကိုလှုပ်ရှားတဲ့ဟာကိုမှကျွန်တော် camera ပါလိုက်ပြီးတော့ကိုယ့်ရဲ့မြင်ကွင်းရပါကျွန်တော်ရွေရှားလှုပ်ရှားတဲ့ animation မျိုး keyframe မျိုးလည်းကျွန်တော်တို့သိထားဖို့လိုပါတယ်အဲ့တော့ဒီနေ့ဗီဒီယိုမှာတော့ object တွေ animation လုပ်တဲ့နေရာမှာ camera နဲ့ဘယ်လိုမျိုးတွဲဆက်ပြီးတော့ animation လုပ်ရမလဲ keyframe ပေးရမလဲဆိုတဲ့အကြောင်းအရာလေးတွေကိုပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့Cinema 4D software တွေကိုဝင်ပြီးတော့လေ့လာကြည့်ကြရအောင်အခု Cinema 4D software ထဲမှာ camera animation ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်တော့ camera animation ကျွန်တော်ဒီ basis သဘောတရားလေးပဲဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကျွန်တော်ဒီ step up watch page ထဲမှာပဲကျွန်တော်လုပ်ပြတော့မယ်ပေါ့နော် animation watch page ထဲမှာသွားလုပ်လဲရပါတယ်ဒါပေမဲ့ camera animation ကအသိပြီးတော့ 3D မဟုတ်တဲ့အတွက်ကြောင့်မို့ step up ထဲမှာပဲလုပ်ပြပါမယ်အရင်ဆုံးကျွန်တော်ဘာလုပ်မလဲဆိုတော့ဒီထဲကကျွန်တော်တို့ object လေးတစ်ခုကိုယူထားလိုက်မယ်ပေါ့နော်အဲဒီက figure ဆိုတာလေးကျွန်တော်ယူပြလိုက်မယ်ပြီးသွားရင်ဒီတော့ကျွန်တော်နေရာလေးခြားလိုက်မယ်ဆိုကြပါစို့ပေါ့နော် figure object လေးကိုကျွန်တော်တို့ camera animation လုပ်ကြည့်မယ်ပေါ့နော် camera ကိုကျွန်တော်ဘယ်လို animation လုပ်မလဲဆိုတော့ဒီလက်ရှိဒီ level မြင်ကွင်းကနေမှတစ်ဆင့်ဖြည်းဖြည်းချင်းအပေါ်ကိုတက်သွားမယ်ဆိုတဲ့ဟာမျိုးပေါ့နော်အဲဒီ camera animation လုပ်မယ်ဆိုတော့ဘယ်ကနေလုပ်ရမလဲဆိုတော့ကျွန်တော် camera ယူဖို့လိုအပ်တယ်ပေါ့နော်အခုကျွန်တော်တို့မြင်တာတော့မြင်ကွင်း view ပဲကျွန်တော်တို့ကြည့်နေတာတကယ်ကြတော့ဒီထဲမှာကျွန်တော် camera ဆိုတာမရှိသေးဘူးပေါ့နော်အဲ camera ရှိလာအောင် camera ကိုသွားယူရမယ်အဲ camera ဘယ်မှာရှိလဲဆိုတော့ဒီအပေါ်က2 button နဲ့မှာ horizontal 2 button မှာဒီမှာ camera ဆိုတာလေးရှိတယ်နော်အဲထဲမှာကျွန်တော် camera က3မျိုးရှိတယ်ကျွန်တော်တို့အပေါ်ဆုံးက video camera နဲ့ပဲကျွန်တော်လုပ်ပြမယ်ပေါ့နော်အဲ camera လေးကိုရွေးလိုက်မယ် camera ဒီထဲရောက်လာပြီဆိုတော့ကျွန်တော်ဒီမှာဘောင်လေးတစ်ခုကိုမြင်ရလိမ့်မယ်ပေါ့နော်အဲ့လိုကျွန်တော်နည်းနည်းလေးနောက်ဆုတ်ပြီးကြည့်မယ်ဆိုရင်ကင်မရာပုံသဏ္ဍာန်လေးပေါ်လာတာတွေ့တယ်နော်ကင်မရာလေးကဒီခုနလူကိုချိန်ထားတယ်ပေါ့နော်အဓိကကင်မရာကိုခေါ်လိုက်တဲ့အချိန်မှာထားထားတဲ့မြင်ကွင်းတိုင်းကင်မရာနေရာကျသွားလိမ့်မယ်ပေါ့နော်အခုလိုမြင်ကွင်းချိန်ထားတဲ့အချိန်မှာနောက်ထပ်ကင်မရာတစ်လုံးထပ်နှိပ်လိုက်မယ်ဆိုရင်အဲ့ဒီမြင်ကွင်းကျွန်တော်ချိန်ထားတဲ့မြင်ကွင်းရဲ့ position တိုင်းပဲကင်မရာနောက်ထပ်တစ်လုံးထပ်ရောက်လာလိမ့်မယ်ပေါ့နော်အဲ့တော့ကင်မရာနှစ်လုံးဖြစ်သွားပြီပေါ့နော်ဒီမှာကင်မရာရိုးရဲ့နောက်ပြီးကင်မရာ1ရဲ့နှလုံးဖြစ်သွားပြီနော်အဲ့ဒါကင်မရာဒါပေမဲ့နောက်အခုချိန်မှာကျွန်တော်ထပ်ပြီးတော့နှိပ်လိုက်အောင်မယ်ဆိုရင်ကျွန်တော်လက်ရှိတစ်ခုမြင်ထားတဲ့လက်ရှိကျွန်တော်ဒီနေရာကျထားတဲ့မြင်ကွင်းတိုင်းကိုနောက်ထပ်ကင်မရာနော်2ဆိုပြီးတော့ထပ်ပြီးတော့3လုံးမြောက်ကင်မရာပေါ်လာအောင်မှာပဲဖြစ်ပါတယ်ဒီတော့ဒါကတော့ကျွန်တော်ကင်မရာကိုခေါ်တဲ့သဘောတရားပေါ့နော်အဲ့တော့လောလောဆယ်ကျွန်တော်ကင်မရာ1ဆိုတာလေးကိုပြန်ပြီးတော့ဖြတ်လိုက်ရအောင်ဖြစ်ပြီးကင်မရာနဲ့လည်းပြမယ်နော်အဲ့တော့ကင်မရာကကျွန်တော်လက်ရှိကျွန်တော်တို့မြင်ကွင်းကအဲ့တော့ကင်မရာရဲ့အပြင်ကနေမြင်ကွင်းပေါ့နော်ခေါ်ဆိုကင်မရာကြီးလည်းမြင်ရတယ်ဟောဒီမှာ figure လေးကိုလည်းမြင်ရတယ်ပေါ့နော်အဲ့တော့ကင်မရာဆိုရင်ဒါကင်မရာရဲ့ body ပေါ့နော်အဲ့တော့ကင်မရာအတွင်းရမြင်ကွင်းကိုကျွန်တော်ပြန်ပြီးတော့သွားကြည့်ချင်တယ်ဆိုရင်ဘယ်လိုကြည့်ရမလဲဆိုတော့ဟိုဒီက object manager မှာရှိတဲ့ကင်မရာဆိုတဲ့ object ရဲ့ညာဘက်မှာကျွန်တော်ဒီလိုမျိုး target ပုံစံလေးရှိအဲ့လိုနှိပ်လိုက်မယ်ဆိုရင်ဖြူရောင်လေးဖြစ်သွားပြီဆိုရင်လက်ရှိအခုမြင်နေရတဲ့မြင်ကွင်းကကင်မရာအတွင်းကမြင်ကွင်းဖြစ်ပါတယ်ဒါကင်မရာအတွင်းကမြင်ကွင်းပေါ့နော်အဲ့ချိန်မှာကျွန်တော်တို့အခုလိုမျိုးရွှေ့မယ်ဆိုရင်အဲ့ဒီကင်မရာကိုသွားရွှေ့တာနဲ့တူတူပဲပေါ့နော်ကင်မရာကသွားပြီးတော့ရွှေ့ရှားမှုဖြစ်နေပါလိမ့်မယ်တကယ်လို့ကျွန်တော်ကင်မရာရဲ့အပြင်ကိုပြန်ထွက်ပြီးတော့ရွေ့ရှားမယ်ဆိုရင်ကင်မရာဘာမှရွေ့မှာမဟုတ်ဘူးကင်မရာဒီနာပဲဖြစ်နေမှာပဲပေါ့နော်ဒီကင်မရာကိုကျွန်တော် animation ဘယ်လိုလုပ်မလဲဆိုတာကိုပြောရမယ်ဆိုတော့ကင်မရာထဲကိုဝင်လိုက်တာပိုကောင်းပါတယ်ကင်မရာအတွင်းရမြင်ကွင်းနဲ့ပဲ animation လုပ်ရတာလှုပ်ရှားမှုလုပ်ရတာပို့ပြီးတော့အဆင်ပြေမှာမဟုတ်လို့ပါပေါ့နော်အဲတော့လက်ရှိကျွန်တော်တို့ timeline လေးက0 frame မှာကျွန်တော်တို့ရှိတယ်ပေါ့နော်0 frame ရဲ့အချိန်မှာရှိတဲ့အချိန်မှာကျွန်တော်တို့ဘာလုပ်မလဲဆိုတော့လက်ရှိကင်မရာကိုလည်းဒီလိုမျိုး select မှတ်ထားမယ်ဆိုရင်ခုချိန်မှာ keyframe ဆိုတဲ့ button လေးကို record button လေးပေါ့နော်အဲ့လေးကိုနှိပ်လိုက်မယ်ဆိုရင်ဘာဖြစ်မလဲဆိုတော့လက်ရှိအဲ့တော့ဒီ0 frame ဆိုတဲ့အချိန်မှာကင်မရာကဒီလက်ရှိမြင်ကွင်းတိုင်းကိုသတ်မှတ်ချက်အတည်ပြုလိုက်တယ်ဆိုတဲ့သဘောပါပဲ record ဆိုတဲ့ keyframe ဆိုတဲ့သဘောတရားတော့ okay အဲ့တော့နှိပ်ကြည့်လိုက်ရအောင်နှိပ်လိုက်ပြီ okay အဲ့တော့ဒီမှာ keyframe တုံးလေးဝင်သွားပြီနော်ကင်မရာနဲ့ပတ်သက်ပြီးတော့ keyframe ဝင်သွားတာကျန်တဲ့ object တွေမှာတော့ keyframe မရှိနေပါဘူးကင်မရာမှာပဲကျွန်တော် keyframe ရှိနေတယ်ပေါ့နော် okay ပြီးသွားရင်ကျွန်တော်တို့90 frame ကိုတွားလိုက်ရအောင်ကျွန်တော်90 frame ထိလောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့သူရဲ့အဆုံး90 frame ကိုတွားလိုက်မယ်အဲ့ချိန်မှာကျွန်တော်တို့ကင်မရာကိုရွေ့ရှားမှုလုပ်မှာပေါ့နော်high angle လေးဖြစ်သွားတယ်ပေါ့နော် high angle လေးဖြစ်သွားတဲ့အချိန်မှာ
ပြီးရင်ဘာလုပ်ကြည့်မလဲဆိုတော့ဟို high angle လေးဖြစ်သွားတဲ့အချိန်မှာသူနောက်ထပ် key frame တစ်ခုထပ်လုပ်ရမယ်90 frame ဆိုတဲ့အချိန်ကိုအရင်ဆုံးကျွန်တော်တို့ timeline က indicator လေးကိုရွှေ့ဖို့လိုတယ်ပြီးသွားရင်ကျွန်တော်တို့ camera ရဲ့မြင်ကွင်းကိုလိုချင်တဲ့90 frame မှာရှိချင်တဲ့အနေအထားမျိုးပေါ့နော်အနေအထားမြင်ကွင်းမျိုးကိုကျွန်တော်တို့ပြုပြင်ပြောင်းလဲပေးရမယ်ပြီးသွားရင်ဘာလုပ်ရမလဲဆိုတော့ဟောဒီမှာ record button လေးကိုနှိပ်ရမယ် key frame button လေးကိုနှိပ်ရမယ်ပေါ့နော်ဒီနှိပ်လိုက်ပြီဆိုရင်နောက်ထပ် key frame တုံးလေးတုံးထပ်ဝင်သွားပြီအဲ့တော့ key frame ကနှစ်ခုရှိတယ်0 frame မှာရှိတဲ့ key frame ရဲ့90 frame မှာရှိတဲ့ key frame နှစ်ခုပဲရှိတယ်အဲ့တော့90 frame မှာလက်ရှိ camera ကဒီမြင်ကွင်းပေါ့နော်အဲ့တော့0 frame ကိုပြန်သွားမယ်ဆိုရင် go to step ဆိုတာလေးကိုနှိပ်လိုက်မယ်ဟော0 frame မှာဒီမြင်ကွင်းပေါ့နော်အဲ့ဒါအဲ့လေးတော့ play button လေးကိုနှိပ်လိုက်မယ်နော် shortcut ကတော့ F8 ဖြစ်ပါတယ်အဲ့လေးကိုနှိပ်လိုက်မယ်ဆိုရင်ဟောဒါဆိုရင် camera animation လေးဖြစ်သွားတာကိုတွေ့ရပါလိမ့်မယ်နော် camera ကဘယ်လိုမျိုးလဲဆိုတော့ camera က level အနေထားအနေမှာ high angle လေးဖြစ်သွားတာကိုနော်တွေ့ရပါလိမ့်မယ်သဘောတရားတော့ crane shot ပေါ့နော် crane shot သဘောတရားလေးဖြစ်သွားတာဖြစ် crane shot သဘောတရားမျိုးလေး animation ဖြစ်သွားတာကိုတွေ့ရပါလိမ့်မယ် okay ဒါကတော့ကျွန်တော် camera animation ရဲ့သဘောတရားပါပဲ okay ပြီးတော့နောက်ထပ်ကျွန်တော်တို့သဘောတရားလေးတစ်ခုထပ်ပြီးတော့လုပ်ကြည့်ကြရအောင်ဒီကောင်ကျွန်တော်ဘာလုပ်မလဲဆိုတော့ bullet train လေးပေါ့နော်ကြီးစံရထားကြမ်းလေးလွယ်လွယ်ကူကူပဲလုပ်လိုက်ရအောင်သူရဲ့ရွေးရှားမှုလေးတော့ကြည့်ကြည့်မယ်ပေါ့နော်ဒီသဘောတရားတော့ဒါကြီးစံရထားလိုမျိုးပုံစံမျိုးပေါ့နော် model ကြမ်းလေးပဲဆိုကြပါလို့ပေါ့နော်ဒါလည်းပဲမြန်ဆန်လုပ်လိုက်တာပါဒီအဲ့လေးကျွန်တော်တို့ animation လုပ်မယ်ပေါ့နော်ဒီ object ကိုကျွန်တော် animation လုပ်မယ် position နဲ့တင်တာတွေမလို့ပေါ့နော်ဆိုကြပါတော့ record ပေးမယ်ပြီးရင်90 frame မှာကျွန်တော်တို့ position လေးရွေးရှားမယ်ဘယ်လောက်ထိရွေးမလဲပေါ့နော်ဒီလောက်ထိရွေးသွားမယ်ဆိုကြပါတော့ဒီကောင်ကျွန်တော်တို့ကယထာသဘောမျိုးလေးပဲကျွန်တော်ယူဆလိုက်ရအောင်နော်ဒါသူကလေးလိုက်မယ်ဆိုရင်သူကယထာလေးကပြေးနေတယ်ပေါ့နော်အဲဒီပြေးနေတဲ့ယထာလေးပဲဆိုကြပါစို့အဲ့လိုမျိုး camera animation ပေးပြီးလိုက်ရိုက်မယ်ဆိုရင်အစလေးကိုတွားလိုက်မယ်ပြီးရင်ကျွန်တော်ခုံးစံတိုင်း camera လေးကိုယူလိုက်မယ်နော်ဒါတော့ camera မြင်ကွင်းနဲ့ရအောင်ဒါအခုဆိုရင်တော့ camera မြင်ကွင်းနဲ့မရောက်သေးဘူးအခုလိုမျိုးကျွန်တော်တို့ frame ကြီးမြင်နေရပြီဆိုရင် camera မြင်ကွင်းနဲ့မရောက်သေးဘူးကျွန်တော် camera ရဲ့ပြင်မှာပဲရှိနေသေးတယ်ပေါ့နော်ဟုတ် camera မြင်ကွင်းနဲ့ရောက်သွားပြီဆိုရင် camera ရဲ့ဘေးနားကဒီ option လေးကိုကျွန်တော် click တစ်ချက်နှိပ်လိုက်တော့မှအဖြူအောင်လေးဖြစ်သွားပြီဆိုတော့ camera မြင်ကွင်းနဲ့ရောက်မယ် camera မြင်ကွင်းနဲ့ရောက်သွားပြီဆိုရင်ခုနလို frame လေးပြောက်သွားပြီးတော့အဲ့အစားအခုလိမ်မော်ရောင်အဆက်ကလေးတွေ point လေးတွေပေါ်လာတာပဲမြင်ရတယ်ပေါ့နော်။ဒါလေးနောက်ကိုကျွန်တော် camera နဲ့လိုက်ရိုက်မယ်အဲ့တော့တော့ဆိုဒီနားလောက်မှာပေါ့နော်ဒီနားလောက်မှာစပြီးတော့ဒါ0 frame မှာ key frame ပေးလိုက်မယ်။ဘာလို့ပေးမလဲဆိုတော့ဒါကျုပ်လို့ခေါ်တဲ့ဒီယထာ model လေးကိုတော့ပေးပြီးပါပြီ။ camera ကိုတော့ပေးဖို့လိုတယ်။အဲ့တော့ camera လေးကို select မှတ်လိုက်မယ်။လက်ရှိကျွန်တော်တို့မြင်ကွင်းကလည်း camera မြင်ကွင်းနဲ့ရောက်နေပြီဆိုရင်ကျွန်တော် record key frame button လေးကိုနှိပ်လိုက်မယ်။ timeline indicator လေးနည်းနည်းလောက်ရွေးရှားကြည့်မယ်ဆိုရင်ဒီတန်းယထာလေးကပြေးသွားပြီ45လောက်ခဏရောက်သွားပြီလေဆိုတော့ဒီနောက်ပြန်တွေ့ပြီအဲ့ဒါလေးနည်းနည်းလေး adjust လုပ်ကြည့်မယ်အခုပြီးတော့ camera ကို select မှတ်ထားတဲ့အချိန်မှာပဲ key frame လေးတစ်ချက်ထပ်ပေးလိုက်မယ်အဲဆိုရင် camera လှုပ်ရှားမှုစပြီအဲဆက်တာချင်း0စက္ကန့်မှာဒီနားမှာရှိတယ်ပြီးရင်45စက္ကန့်မှာဒီလောက်မှာရှိတယ်ပြီးပါရင်60စက္ကန့်မှာဘယ်လောက်မှာရှိမလဲဆိုတော့ထပ်ပြီးလုပ်ကြည့်ရအောင်90စက္ကန့်မှာဘယ်လိုမျိုး high angle ဖြစ်သွားမယ်ဆိုပါစို့ပေါ့နော်ဒီတိုင်းသူနောက်ထပ် key frame တစ်ခုထပ်ပြီးတော့အကုန်လုံးပြလိုက်တာကောင်းပါတယ်နော်ဒီချိန်မှာကျွန်တော်တို့ key frame လေးတစ်ချက်ပြလိုက်မယ် tuck shot သဘောမျိုးပေါ့နော်ဒီယထာလေးနောက်ကိုလိုက်ပြီးတော့ camera လိုက်ရိုက်နေတာပြီးတော့မှဖြည်းဖြည်းချင်းအပေါ်ကိုမြင့်သွားပဲပေါ့ဆိုတော့အဲ့လိုမျိုး shot မျိုးရိုက်တာပေါ့နော်โอเคအဲ့တော့ play ကြည့်အောင်အဲ့တော့ဘာရှိလဲဆိုတော့ရွေရှားနေတဲ့ object တစ်ခုကိုကျွန်တော် camera နဲ့လိုက်ရိုက်တာပေါ့နော် camera နဲ့လိုက်ရိုက်တဲ့အခါမှာဘယ်လိုအခက်အခဲရှိလဲဆိုတော့အခုလိုမျိုးခါနေတာမျိုးတွေရှိတယ်ပေါ့နော်ဒီရွေရှားနေတဲ့ယထာပုံစံ model လေးကနည်းနည်းလိုက်ပြီးတော့လုပ်နေတာနော်အဲ့ခါမျိုးမှာကျွန်တော်မရအောင်လုပ်လို့မရဘူးတော့ဆိုတော့ရတယ်ဒါနည်းနည်းလေးဒီထဲမှာ setting လေးတွေတိုက်ပြီးတော့ပြင်ကြရှိရလိုက်ပြင်လိုက်မယ်ကျွန်တော်ခုနလို animation boss play တွေမှာသွားပြီးတော့ craft တို့ပေါင်းနဲ့လုပ်မှဆိုရင်လည်းမရဘူးတော့မဟုတ်ဘူးရတယ်ပေါ့နော်နည်းနည်းအလုပ်ပို့ရှုပ်တယ်အဲ့ဒါလွယ်တဲ့နည်းလမ်းလေးကျွန်တော်ပြမယ်အဲ့ကြောင့်ဘာနဲ့လုပ်ရတာလဲဆိုတော့ဒီက target camera ဆိုတာလေးကိုရွေးလိုက်မယ်target camera ရွေးတဲ့နဲ့ဘာကြာလာမလဲဆိုတော့ခုန camera ပဲเนาะခုနလိုရိုးရိုး camera ပုံစံမျိုးပဲကြာလာပြီသူနဲ့တွဲရက် camera target ဆိုတဲ့ဒီ object ကလေးပါရောက်လာတာတွေ့ရပါလိမ့်မယ်
နောက်သူကဘာလဲဆိုတော့သူကကင်မရာရဲ့ target ကိုညွှန်ပြထားဖြစ်ပါတယ်အဲ့တော့ဘေးနားနေကြည့်မယ်ဆိုရင်ပို့ပြီးတော့ရှင်းမယ်ပေါ့နော်ဘေးတိုက်ကြည့်မယ်ဆိုရင် okay ဒီမှာကြည့်မယ်ဆိုရင်ဒါကကင်မရာပေါ့နော်ဒါကကင်မရာဖြစ်ပါတယ်ဒါကင်မရာ target ဆိုတာတော့ကင်မရာ target ကို select မှတ်ပြီးတော့သူ့ကိုနေရာရွှေ့ကြည့်ပါသူရွှေ့တဲ့အတိုင်းသူကကင်မရာလိုက်ပြီးတော့ချိန်တယ်ပေါ့နော်အဲ့သဘောတရားသူကကင်မရာရဲ့ target ကအရေးပါတာပေါ့နော်ကျုပ်ဆိုတဲ့ဒီစတားပုံစံလောက်ထားတဲ့ object လေးကိုကင်မရာ target ဖြစ်စေချင်တာပေါ့နော်သူနောက်ကိုပဲကင်မရာ target ကလိုက်စေချင်တာအဲ့တော့လိုက်စေချင်တယ်ဆိုတော့ဘာလုပ်ရမလဲဆိုတော့အဲ့ကင်မရာ target ဆိုတာလေးကိုကျွန်တော်အခုနကျုပ်ရဲ့အောက်ကိုသွားပြီးတော့ထည့်လိုက်မယ်ပေါ့နော် parenting လုပ်လိုက်မယ်ဒါဆိုရင်သူကျုပ်လှုပ်ရှားသမျှကင်မရာ target ကလည်းလိုက်ပြီးတော့လှုပ်ရှားတော့မှာပေါ့နော်အဲ့တော့ဘာဖြစ်မလဲဆိုတော့ဒီမှာကြည့်မယ်ဆိုရင်ဒါလေးကိုလေ့ကြည့်မယ်ဆိုရင်ကျုပ်လှုပ်ရှားသမျှကင်မရာ target ကလည်းလိုက်ပြီးတော့လှုပ်ရှားနေတာကိုတွေ့ရတယ်ပေါ့နော်ဟုတ်ဒါဆိုရင်ကျွန်တော်ကင်မရာရဲ့မြင်ကွင်းအောက်ကဒီခုနရထားလေးကလွတ်ထွက်မသွားနိုင်တော့ဘူးเนาะအဲ့သဘောမျိုးဖြစ်အောင်လုပ်တာဖြစ်ပါတယ်အဲ့တော့မှကျွန်တော်ကင်မရာလေးကိုကျွန်တော်ကင်မရာ slash မှတ်လိုက်မယ်မှတ်ပြီးသွားရင်အဲ့ကင်မရာလေးကို keyframe ပေးမယ်ပေါ့နော်ပြီးသွားရင်တဝက်လောက်ပေါ့နော်လက်ရှိအချိန်ရဲ့တဝက်လောက်ကိုကျွန်တော်တဝက်လောက်ဆို45လောက်ကိုတွားပြီးတော့လိုက်ကြည့်မယ်ပေါ့နော်အခုလိုမျိုး follow shot ပဲပေါ့နော်လိုက်ကြည့်မယ်ပြီးရင် keyframe တစ်ချက်နှိပ်မယ်ပြီးသွားရင်အဆုံးသက်90 frame မှာကြတော့အဲ့တော့ဒီကနေရှင်းမြင်ကန်အပေါ်ကြီးလေးခဝေးဝေးလေးရောက်သွားမယ်ဆိုတဲ့သဘောမျိုးပေါ့ကင်မရာအဲ့လိုမျိုးရိုက်ချက်မျိုးလေးပေါ့နော်ဒီ keyframe ဆိုတဲ့ button လေးတစ်ခုကိုနှိပ်ကန်နေတိုင်းကိုယ့်ရဲ့ object manager မှာလောလောဆယ်ဘယ်ကောင် selection ဖြစ်နေလဲဆိုတာကိုသတိထားရမယ်ဒီမှာဆိုရင်လောလောဆယ် tube ဆိုတာကို selection ဖြစ်နေတယ်အခုချိန်မှာသွားနှိပ်လိုက်မယ်ဆိုရင် tube ကို selection သွား tube ကို keyframe နှိပ်တက်တာနဲ့အတူတူပဲဘာမှမထူးပါဘူးဖြစ်သွားလိမ့်မယ်နော်အဲ့တော့ဒီကနေ့ကျွန်တော်တို့ keyframe ပေးချင်တာကဘာကိုပေးချင်တာလဲဆိုတော့ကင်မရာကိုပေးချင်တာအဲ့တော့ကင်မရာကို select မှတ်ထားမှဖြစ်မယ်ကင်မရာကို select မှတ်ထားတာသိကြပြီဆိုတော့မှ keyframe ကိုနှိပ်လိုက်မယ်အဲ့တော့မှဒါကျွန်တော်ကင်မရာ animation ဖြစ်မှာဖြစ်ပါတယ် okay ဒါဒီမှာကြည့်မယ်ဆိုရင်ကင်မရာရဲ့မြင်ကွင်းကရထားလေးနောက်ကိုတောက်လျှောက်လိုက်နေပြီလွတ်မသွားတော့ဘူးเนาะအဲ့လိုမျိုးလေးလွယ်လွယ်ကူကူရတာအောင်တွေ့ရလိမ့်မယ်ဒါတော့ target ကင်မရာဒီသဘောတရားကိုသုံးတာဖြစ်ပါတယ်အဲ့တော့ cinema 4D မှာဆိုရင်အဓိကအပြင်ကင်မရာ3မျိုးရှိတယ်ပေါ့နော်ဒီမှာဆိုရင်ခုနဘာနဲ့ဘာလောက်ပါလဲဆိုတော့ကင်မရာနဲ့ target ကင်မရာနဲ့ပေါ့နော်ဒါအောက်က studio ကင်မရာကကျတော့ဘာလဲဆိုတော့ကျွန်တော်ဒီပုံမှန်အားဖြင့်တော့သုံးလို့မရှိပါဘူးသူကဘာအတွက်သုံးတာလဲဆိုတော့ကျွန်တော် stereoscopic လို့ခေါ်တဲ့ 3D မျက်မှန်နဲ့တက်ပြီးကြည့်ရတဲ့ရုပ်ကြွပေါ့နော်ရုပ်လုံးကြွ 3D မျိုးတွေကိုလုပ်ဖို့ဖန်တီးဖို့အတွက်ကိုသုံးတဲ့ကင်မရာမျိုးဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်အပေါ်ကကင်မရာနှစ်ခုကပဲကျွန်တော်အဓိကသုံးညမှာဖြစ်ပါတယ်ဒါကင်မရာရဲ့ animation သဘောတရားကတော့ဒီသဘောတရားပဲဖြစ်ပါတယ်အခုဆိုရင်ကျွန်တော် Cinema 4D software ထဲမှာ object တွေအရာဝတ္ထုပစ္စည်းတွေကို keyframe animation ပေးတဲ့အပြင်ကင်မရာ animation ပေါ့နော်ကင်မရာကိုလည်း keyframe လေးတွေဘယ်လိုပေးပြီးတော့မှဘယ်လိုရိုက်ချက်ကလေးတွေနဲ့တွဲဆက်ပြီးတော့ရိုက်ကူးရတယ်ဖန်တီးရတယ်ပေါ့နော်အဲ့လိုမျိုးလေးတွေကိုပါအားလုံးအကြမ်းမြင့်တော့နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်တကယ်လို့နားမလည်လားရှိလို့ပဲဖြစ်စေအကြံပြုဆွေးနွေးချင်တာရှိလို့ပဲဖြစ်စေဒီဗီဒီယိုရဲ့အောက်က comment လေးထဲမှာဝင်ရောက်ရေးပေးသွားကြဖို့လည်းဖိတ်ခေါ်ချင်ပါတယ်ကျွန်တော်ရဲ့ Gambit Studio ကနေပြီးတော့မှအခုလိုမျိုး Cinema 4D နဲ့ပတ်သက်တဲ့ lesson လေးတွေ tutorial လေးတွေကိုလည်းပုံမှန်တင်ဆက်ပေးရရှိနေပါတယ်အဲကြောင့် Cinema 4D နဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူတွေဆက်ပြီးလေ့လာခြင်းတဲ့သူတွေကတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လုပ်ထားပေးဖို့လည်းဖိတ်ခေါ်ချင်ပါတယ် Okay အဲ့တော့ဒီနေ့ဗီဒီယိုလေးတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါမယ်နောက်လာမယ့်ဗီဒီယိုကျမှထပ်မံပြီးတော့ဆုံတွေ့ကြမယ်နော်